နေရတယ်ကတော့ဟိုစိတ်ကရင်ခုန်နေရတော့အများကြီးပေါ့เนาะရန်ကုန်ရောက်လာတဲ့ခါကျတော့တနင်္ဂနွေလုံးမှမပြိုင်လိုက်ရခလေးတွေရန်ကုန်မှာလာပြိုင်မယ်ဆိုတော့ကွာတိနေတယ်အဲ့အတွက်ကြောင့်မို့ပထမဆုံးနေ့ရဆိုလို့ရှိရင်အမတို့ရဲ့ဒီတကားကိုဖွင့်လိုက်တဲ့အချိန်မှာလူတွေပြုံတိုးပြီးဝင်လာတဲ့အချိန်မှာဟိုချက်သိန်းထောင်ထားလာအောင်ပေါ့เนาะစိတ်ချမှာပီတိဖြစ်တယ်အဲ့အများကြီးပြိုင်တာဆိုတော့လေဟိုနောက်ပြအဲ့နေ့ရဆိုရှင်ကဖုန်းက1500လောက်နဲ့ရိုက်လိုက်ရတယ်မနေ့ကကျတော့လုတ်ပေးစင်နဲ့ဆက်ပြီးတော့မရလိုက်တဲ့သူတွေကဒုတိယရက်တတိယရက်ဆက်လာတာပေါ့เนาะဒါပေမဲ့အမတို့ကကျတော့ဒီပေါ်မှာကျတော့ဟိုပြန်သွားရတဲ့ကလေးတွေရဲ့မျက်နှာလေးကိုမြင်တဲ့ခါကျစိတ်ထဲမှာတော့တော်တော်လေးထိခိုက်တယ်။ဒါပေမဲ့လည်းအမစူးစမ်းရတဲ့ဥစ္စာအရာပေါ်မှာလည်းအားလုံးရဲ့စိတ်ဝင်စားမှုအားလုံးအပြည့်ဝရတယ်ဆိုတာရယ်။နောက်တစ်ခါကျတော့ဒီမြမအဲဒီဟာတကယ်အမှန်ကန်ရှင်ပြိုင်လို့ရတယ်အမှန်ကန်တကယ်ကိုဘောကအကျွက်ကိုဟိုအထောက်ကူပြုနိုင်တဲ့နေရာလေးတစ်ခုဆိုတာကိုလူတွေကအတိမတ်ပြုခံရတာကိုကျမ်းမသားပါတယ်။အထူးမို့ကိုပိုင်အေးချေးလဲလို့ရပေါ့နော်။ဟိုအချင်းဆိုပြိုင်ပွဲလုပ်ရင်းနဲ့ပဲကိုကတချင်းဆိုတစ်ခုတည်းပဲပြိုင်မယ်။ငါရေချိုးကန်းထဲမှာပဲဆိုဘူးတဲ့။ဟာလားမိဖို့ထဲမှာပဲဆိုဘူးနဲ့ပဲပြိုင်လို့မရအောင်ပေါ့เนาะတကယ်တမ်းစိတ်ထဲမှာဗီဇပေါ့เนาะဟိုဥစားတကယ်ဗီဇရှိရမယ်နောက်ပြတော့သူ့ရဲ့ပါရမီပေါ့เนาะရှေးဘောကပါရမီလဲပါခဲ့မယ်ဆိုလို့ရှိရင်တော့အရင်ထူးချင်တဲ့ကလေးတွေတိတ်မချိုးစားဘဲနဲ့သူအချိန်ဟုန်နဲ့ကိုသွားတာပေါ့เนาะနောက်တစ်ခါကျတော့လဲဒီကလေးတွေကအမတို့နဲ့လာပြီးတကယ်ရှင်ပြိုင်တဲ့ခါမှာသူတို့အနေနဲ့ကတော့ဟိုကြောက်တဲ့ကလေးတွေလည်းရှိရဲမကြောက်တဲ့ကလေးလည်းရှိရဲပေါ့เนาะအဲ့ဒီပုံမှာတကယ်ဟိုအထက်ထဲမှာ talent ရှိတဲ့ကလေးကတက်မြော့တိတာတယ်အမတို့ဒီအတန်စစ်တဲ့အချိန်မှာတော့တိတာတဲ့အချိန်မှာအဲ့လိုမျိုးကလေးတွေကတော့ဒါ judge ရဲ့အကြိုက်ပေါ့နော်ဒိုင်းနေရဲ့အကြိုက်ဆိုလို့ရှိရင် golden ticket နဲ့ဆွဲပြီးတော့ပါလာတာပေါ့ဒါအမတို့ ਨੇ ဆက်ပြီးတော့သွားရတဲ့ကလေးတွေပေါ့ချန်ပေးခြင်းနဲ့မှန်မှန်ကန်ကန်စ조사တကယ်ဝါသနာနေပြီးတော့ဟိုဝါသနာရှင်ကနေပညာရှင်ဖြစ်ဖို့အတွက်ကို조사ပါလို့ပြောခြင်းတယ်ဘဝတစ်ခုရည်တည်ဖို့အတွက်အမတို့ကတရားခင်းပေးလိုက်တာပေါ့နော်တရားခင်းပေးတယ်လေကတိတွေခင်းပေးတဲ့ဥစ္စာတမိုးကြီးစွာနဲ့ပဲတစ်ခုချင်းစီလှမ်းသွားစေချင်ပါတယ်ဘာလို့လဲဆိုတော့အမတို့အနေနဲ့ကလည်းလှုပ်တဲ့ဆိုတာအချိုးအများရသည်ဖြစ်စေမရသည်ဖြစ်စေပေါ့နော်အများကြီးတချို့ကိစ္စလေးဆိုဒီပွဲတစ်ခုမှမပြေရောက်လာဖို့အတွက်ကိုလုပ်တယ်ဆိုတာလည်းငွေအများကြီးချင်းနှီးပြီးတော့မှလုပ်ရပါတယ်ဒီပေါ်မှာအမြဲကြီးစားတာတို့စီးပွားရေးဆန်ဆန်လုပ်တာတို့မျိုးဆိုတော့အဲ့လိုမျိုးတော့မမြင်စေချင်ဘူးပေါ့နော်အမဆိုရင်တကယ်စေတနာမေတ္တာအပြည့်နဲ့တိတ်ချလုပ်ပေးတာပါကိုယ့်ရဲ့တကယ်သားသမီးတွေလိုပဲစိတ်ထဲမှာလူများသားသမီးမွေးထားတယ်ဆိုလည်းဘယ်လိုဆိုမိဘတွေကကောင်းမွန်နေစေချင်တယ်ဘဝတစ်ခုကိုလည်းရောက်စေချင်တယ်အမျိုးလင်းချက်တွေအများကြီးကိုပေးထားတာဖြစ်တဲ့ဆိုတော့အားလုံးကအဲ့အိမ်မက်ကိုအပိုင်ရစေချင်တယ်ဒါကြောင့်မို့လို့လေဒီဟာကိုခြေခံပြီးလုပ်တာတချင်းဆိုပြိုင်ပွဲတစ်ခုတည်းမဟုတ်ဘဲနဲ့ဘဝအတွက်ဒါတက်လန့်တစ်ခုအနေနဲ့အမအဲ့လိုပဲယူဆထားပါတယ်စဉ်းစားထားပါတယ်အများကြီးတစ်ခုတစ်ခုချပြပါပါစာနေစင်းဒါမီဒီယာနဲ့ Eleven လည်းအများကြီးကျေးဇူးတင်နေတော့တကယ်အမတို့ဒီစာနေစင်းမိတ်ဆက်တွေခါစားလို့ရှိရင်လည်းအမဖိတ်လိုက်ပါမယ်အကြိုင်လည်းလာပါအမဒီကြားထဲမှာလည်းအဆင်ပြေပြည်တယ်လို့အမတို့ကဒါမီဒီယာနဲ့တွေ့ဖို့အတွက်အစီအစဉ်ပါပါအဲ့ဒါတော့တိတ်ခဲခဲမရှိပါဘူးအမတို့မြန်မာနိုင်ငံမှာmusic နဲ့ပတ်သက်တဲ့ပညာရှင်တွေတကယ်ကိုတော်တဲ့လူအများကြီးရှိသလိုအလဲကြအားလုံးကထိုင်လုံးနိုင်တဲ့ပေါ့နော်ရေချင်းတွေပြည့်တဲ့လူအများကြီးရှိပါတယ်ဒါတို့ကကြတော့မလုတဲ့သူရှိရဲ့တို့ကလုတဲ့သူရှိရဲ့ပေါ့နော်ဒါအလဲကြအားလုံးဆောင်ရွက်ကြတာဖြစ်တဲ့အတွက်ကြောင့်ဒီပုံမှာတော့ဟိုဘာမှလည်းပုံကိုရေးလည်းမမြင်စေချင်ပါဘူးအကောင်းဆုံးဖြစ်ဖို့အတွက်ကြိုးစားနေတာအကောင်းဆုံးလူငယ်တွေအတွက်ထူးချွန်တာအကောင်းဆုံးလူငယ်တွေအတွက်ဘဝရည်တည်ဖို့အတွက်ကူညီကြတယ်လို့ပဲယူဆစေချင်ပါတယ်ဘာတစ်ခုရလဲဆိုတော့ကိုရိုင်းကစိုက်တဲ့ပေါ့နော် contestics ဆိုလို့ရှိရင်ကိုရိုင်းကို vote ပေးတာမှန်ကန်ဖို့အရေးကြီးတယ် voting ကိုပေးတာစနစ်တကျပေးရမယ်ဒီဟာကလေးကို personal နဲ့မကြည့်ဘဲနဲ့အရေးချင်းကိုကြည့်စေချင်ပါတယ်ရေသွေးအရေးချင်းကိုချီးပြီးပေးမယ်ဆိုလို့ရှိရင်ပြဿနာမရှိဘူးဗိုတင်ပေးတဲ့စနစ်ကိုစနစ်တကျနဲ့အားလုံးလုပ်တက်ပြီးတော့ကိုရိုင်းက emotion နဲ့မသွားဘဲနဲ့တိတ်ချအောင်ပေါ့နော်တသက်ရဲ့လေးနဲ့ပေးမယ်ဆိုလို့ရှိရင်မှန်ကန်တဲ့အဖြစ်ကိုထွက်မှာပါအဲ့လိုလဲရံမဖြစ်စေချင်ဘူးမနေ့ကလည်းပြောပါတယ်အမလုပ်တဲ့ပွဲတွေအားလုံးကအေးချမ်းချမ်းအားလုံးပျော်ရွှင်နဲ့လုပ်စေချင်တယ်သွားစေချင်တယ်ဒါပေမဲ့ရံဖြစ်ဖို့လည်းမလိုဘူးတောင်းနဲ့ကြောက်လည်းမုန်းစရာမလိုဘူးတနိုင်ငံထဲမှာကျမတာဖြစ်တဲ့အတွက်ကြောင့်မို့တနိုင်ငံသားအချင်းချင်းရံဖြစ်တာလည်းမဖြစ်စေချင်ဘူးဒါကြောင့်မို့ဘာလို့မဆိုဟိုစင်းရဲချမ်းသာမြွေဝင်ပြိုင်နေနေဒါအသက်ကအသက်ကန့်သက်แท้ก็มีได้ดูဆိုလို့ရှိရင်အိမ်အောင်ရှိချင်းမရှိချင်းလည်းမပါဘူးဝင်ပြိုင်လို့ရတဲ့အခွင့်အရေးတွေမှာပေးထားပါတယ်ခလေးတွေအောင်မြင်သွားတဲ့အခါတိုင်းအမအမြဲပြောလို့ရှိရဲလမ်းကိုဖြတ်သွားတဲ့ဘေးဘုတ်တွေအမှုပညာနဲ့ဒီ music နဲ့ပတ်သက်တာပဲဖြစ်ဖြစ်လှုပ်ရှားတာတွေ့ရဲကြော်ညာနဲ့ပတ်သက်တာလှုပ်ရှားတာဖြစ်ဖြစ်အမကလေးတယောက်လောက်ပါတယ်ဆိုရင်ကိုယ်စိတ်ထဲမှာအရင်ချိန်နေတယ်ပေါ့နော်တခါလေး stage show ပွဲတွေကြီးသူတို့ပုံတွေအများကြီးပါစိတ်ထဲမှာချိန်နေတယ်အဲ့တပ်ပုံလေးတောင်မှအမြဲတမ်းရှိုက်ပြီးသူတို့ပို့ဖြစ်တယ်ပေါ့နော်ပို့ပြီးတော့သူတို့အတွက် congratulation လုပ်ဖြစ်ပါတယ် Facebook မှာဆိုရှင်လည်းခုဆိုလို့ရှင်လည်း Nancy Moore အများကြီးတက်လာတယ်အမအနေနဲ့လည်းဘယ်လိုပဲဖြစ်ဖြစ်ဘယ်သူပဲတက်တက်အမအားလုံးကတညီတယ်ပဲအမအချင်းထဲမှာသူတို့ကအမရဲ့ဟိုပေါ့နော်ဟိုဒါတူမလေးတွေရွယ်အသားသမီးတွေရွယ်ဖြစ်တဲ့အတွက်ကြောင့်အမစိတ်ထဲမှာသူတို့အရန်တွေထွေးတဲ့စိတ်နာမိတာအမန်နဲ့လုပ်ပေးတယ်ဆိုတာသူတို့ဘဘူးပဲမိကြီးမိကြီးသူတို့စိတ်ထဲမှာရှိရပေါ့အမကဒီမှာလာတဲ့အခါမှာအလုံးကိုဝန်ထမ်းကောဒီကလေးတွေကအလုံးဒီအမစိတ်ထဲမှာလူသားတွေဖြစ်တဲ့အတွက်ကြောင့်စာနာကြားနဲ့အမြင်နဲ့ဆက်ဆံပါတယ်ညီမအဲ့တော့ချင်းဆို
ပြိုင်ပွဲဆိုတာတဲ့မြန်မာ idol ဒီ idol ပေါ့နော်ဘဝအတွက် idol အပိုင်ဖြစ်ဖို့အတွက်လုပ်တဲ့ပြိုင်ပွဲဆိုပုံမှန်ပဲတချင်းတကူတည်းမဟုတ်ပါဘူးဒီကလေးတွေအားလုံးပြီးသွားရင်တို့ရဲ့နေတဲ့ smart ဖြစ်တဲ့ပုံစံတွေတို့ရဲ့ VKB တွေအကုန်လုံးဖြောင်းသွားပါတယ်ဒီဥစ္စာတွေအားလုံးကခေါင်းစဉ်တက်ထားတာကတော့မြန်မာ idol တချင်းဆိုပြိုင်ပွဲတကယ်တမ်းဘဝရဲ့ idol ဖြစ်သွားပါတယ်ပြိုင်ပွဲဝင်တဲ့ကလေးတွေကိုစိတ်ချယုံကြည်စွာနဲ့အမတို့မြန်မာ idol မှာဝင်ပြိုင်မှာအမတို့အမှန်အကန်ဆုံးနဲ့ဆုံးဖြတ်ပြီးတော့ပေးတာဖြစ်တဲ့ကြောင့်ယနေ့အထိပြည်သူတွေချစ်တဲ့မြန်မာ idol တစ်ခုဖြစ်လာခဲ့ပါတယ်။ဒါ season 4ဆိုတဲ့အခါမှာလည်းတော်တော်လေးကိုခီးရောက်လာပြီပေါ့နော်။နောက်တစ်ခုကကျတော့လည်းအခုလိုမျိုးဒီပြိုင်ပွဲဝင်တဲ့ကလေးတွေကကိုယ်မှရှိတဲ့အစွန်းစားအကုန်လုံးထုတ်ချပြီးတော့ပြိုင်ပေးပါဘာဖြစ်လို့လဲဆိုတဲ့အခါကျတော့ကိုယ့်ရဲ့ပြောင်းလဲလာမယ့် lifestyle ဟာဘယ်သူမှကိုလာလို့လို့မြောက်ကိုကိုတိုင်းဖန်တီးတိဆောက်ရမှာဆိုတော့အဲ့ဒါအဓိကကြပါတယ်နောက်ပြီးတော့မှန်ကန်တဲ့နီလန်းနဲ့တော့ပါတရားတစ်ဖြင့်တော့ပါဘယ်အခါမှဆိုဒါအောင်မြင်မှုရမယ့်ခြေလန်းနေအတွက်ခွန်အားတွေဖြစ်ပါတယ်အဲ့ဒါကတော့ဒါပြိုင်ပွဲဝင်တဲ့သူတွေအတွက်ပြောချင်တဲ့စကားပါမေတ္တာစေတနာအပြည့်နဲ့လှုပ်ပေးတဲ့ဒီပွဲလေးကိုအားလုံးပါဝင်ပါလို့ပြောချင်ပါတယ်အခုကတော့ဒီနေ့ကတော့နောက်ဆုံးပေါ့နော်တနိုင်ငံလုံးတိုင်းနာအထိဆိုလို့ရှိရင်လည်းဒီနေ့နောက်ဆုံးဆိုတော့ဒီနေ့အထိပါလာတဲ့ဒါပေါ့နော် judgesaudition အတွက်ဝင်မဲ့ကလေးတွေအားလုံးကိုလည်းအမအနေနဲ့လည်းကျေးဇူးပါတယ်congratulation လည်းပြောချင်ပါတယ်ဒါနောက်တစ်ခါကျတော့ပြည်မတို့အားပေးနေတဲ့ပရိသတ်တွေရှိရယ်ကဘာမြန်မာရှိတဲ့ပရိသတ်တွေအားလုံးကိုအားပေးပါလို့ပြောချင်ပါတယ်မြန်မာတို့ကအမှန်ကန်ဆုံးနဲ့အတိအကျဆုံးနဲ့ဒီနေ့ဒီဆောင်ရွက်နေပါတယ်ကြိုးစားနေပါတယ်အရာရာအားလုံးကိုကျော်ဖြတ်နိုင်ဖို့အတွက်နိုင်ငံမှာရှိနေတဲ့ကလေးတွေအရေးချင်းတွေဖော်ထုတ်ဖို့အတွက်ရည်တည်နေတယ်ဆိုတာကိုပြောချင်ပါတယ်ဒါကြောင့်မလို့ကျွန်မအနေနဲ့ကစူးစမ်းနေရတဲ့မြန်မာ idol အပြင်ကိုနိုင်ငံအတွက်အကျိုးရှိတဲ့အလုပ်ငန်းတွေကိုအမြဲတမ်းဆောင်ရွက်စူးစမ်းဖို့အတွက်အဆင်သင့်ရှိနေပါတယ်အားလုံးအတွက်လည်းအများကြီးကျေးဇူးတင်ပါတယ် 11 thank you ပါ